ဒါပထမအောင်ဆုံးဘဝမှာစီမီပူဆိုတာပေါ့เนาะအဲပြောရမယ်ဆိုရင်ကောင်းမှုကုတိုလောက်ပဲဆိုတော့လဲဒါကုမင်းနေမှာကုတိုကောင်းမှုလေးနောက်တစ်ခုထပ်လောက်ချင်လို့ပေါ့ညာဘက်လေးမှာအဖေနဲ့မေကိုလဲတင်တာကြွေးပြီးွားပြီးဒီမှာဒါပြီးစီမီပူဆိုတာပေါ့ အဲ့ဒါနဲ့မိုင်းစားဝတ်တိုင်းအဲ့လိုမျိုးဟိုဟော့ရှော့ဝတ်တဲ့တိုင်းနေတဲ့တိုင်းဟိုဖះတရားမလုပ်ဘူးလို့ဒါပြောလို့မရအောင်လေ လူမျိုးမျိုးစိတ်ပုံပုံရှိရခါကြတော့တင်စားလဲဒါတင်စားခံရစနေတင်စားပေါ့ဝတ်တင်တဲ့ချိန်ဝတ်တယ်ဖះတရားလုပ်တင်တဲ့ချိန်လုပ်တယ်အဲမြန်မာမင်းကလေးဆိုလဲဗမာဝတ်စုံနဲ့လိုက်တယ်ဆိုလက်ခံပါတယ်ဟိုဒုညရဒုတော်နေရတော်ပေါ့နော်ရာသီဥတုအရန်ပူတဲ့ချိန်ကြတော့လဲဒီလိုမျိုးလက်ရှိဗမာဝတ်စုံနဲ့လဲဟိုအလုတ်သွားရတာလှုပ်ရှားသွားလာရအဆင်မပြေဘူးလေ ကိုဘောဘွားဝလို့ရမယ်အရာမျိုးပဲစွတ်ကြဲလို့ဘာမှမတူလို့နဲ့ပဲဒါဝေးရမှာပဲရာသီဥတုကိုလိုက်ပြီးအဲ့လိုမျိုးပေါ့ဒီဖះသွားကြောက်တဲ့တော့ဘာသူမှလဲစကတ်တူဘာမှမတူလို့နဲ့တက်ကြမှာမဟုတ်ဘူးလေဒီလိုမျိုးအသိစိတ်ဝင်အောင်လို့လဲကိုမိပါတွေကအဆုံးမထားပေးပြီးသားဒီလိုမျိုးသိစိတ်ဝင်အောင်လို့လဲဖះသွားရမလို့ဝေးရမယ်ပွဲသွားရမလို့ဝေးရမယ်ဆိုတာကိုစိတ်ထဲကတိပြီးသားဆိုတာဒါအထူးတက်
ထူးခြားမွေးလက်ဆောင်ရပါတယ်ကိုလိုချင်တဲ့မွေးလက်ဆောင်လည်းရတယ်တခါမှမရဘူးတဲ့ထူးခြားသောမွေးလက်ဆောင်လည်းရပြီးသွားပြီရမ်းပျော့ပါတယ်ကိုချစ်တဲ့သူစီရပေါ့ကိုချစ်တဲ့သူဆို928နဲ့ချစ်တဲ့လူလည်းဖြစ်နိုင်တာပဲမိဘစီရလည်းဖြစ်နိုင်တာပဲညီကောင်မောင်နှမစီရလည်းဖြစ်နိုင်တာပဲမဟုတ်လားပစ္စည်းမဟုတ်ဘူးအစ်တယ်နော်တည့်ရဘာလုံးလို့လဲရောင်းစားမလို့လားခိုးပြီးရောင်းစားမလားရမ်းမိရပဲဟုတ်အဲ့ပေါ်ရှိမှာတင်းကမာတော့မရှိဘူးမမြင်တော့ကြာပြီအဲ့ပေါ်အဲ့ပေါ်ဘယ်သူကဘယ်လိုတင်လိုက်လဲမသိဘူးအာဒီနေ့ကမှအဲ့ပုံလေးဣဆန်ကဟိုပကြီလေးဆွဲပြီးတော့ဣဆန်နောက်တရရဲ့ပေါင်းပြီးလက်ဆောင်ပြီးအရန်ကြိုက်တယ်အဲ့လက်ဆောင်လေးပေါ့နော်ပြီးအဲ့ပုံလေးကလည်းဟိုငယ်ငယ်တော့ကတင်းကအကြိုက်ဆုံးပုံလေးလို့ပြောရမယ်အဲ့ပုံလေးပါဖောင်ဖောင်လေးနဲ့စူပုတ်ပုတ်ရုံလေးနဲ့ဆိုကျေးဇူးအများကြီးတင်ပါတယ်တင်းသားကိုဒီနေ့မွေးနေ့ဆုတောင်းပေးတဲ့အဲပရိသတ်တွေရောအပြင်မှာလာပြီးတွေ့ပြီးရောတင်းသားမွေးနေ့လက်ဆောင်တွေပေးပြီးရောလာရောက်အားပေးတဲ့ပရိသတ်တွေရောတင်းသားမိတ်ဆွေတွေရောပြီးရောစာနေစင်းကညီကိုမောင်နှမတွေအားလုံးကကျေးဇူးအများကြီးတင်ပါတယ်လို့အားလုံးစိတ်ချမ်းသာကိုကျမ်းမာရှိကြပါစေလို့ဆုတောင်းပေးပါတယ်